ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားအဖွဲ့ချုပ်ဘာဂတအဖွဲ့ချုပ်ဖွဲ့စည်းတရားရုံး83နှစ်ပြည့်အခမ်းအနားနဲ့မျိုးဆက်တဲ့အတ္တီတွဲဆောင်ပွဲကိုမေလ၈ရက်နေ့၁၀နာရီတွင်စိတ်တိုင်းနဲ့စားရည်မြုံမှာပြုလုပ်ခဲ့ပါတယ်။ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားများအဖွဲ့ချုပ်ဘာဂတရဲ့မူငါးချက်နဲ့အညီအမျိုးသားပြည်နယ်တင့်မြတ်ရေးစစ်အာဏာရှင်စနစ်ချုပ်ငြိမ်းရေးဒီမိုကရေစီကြီးနဲ့ပြည်တွင်းငြိမ်းချမ်းရေးတို့အတွက်မဆုတ်မနစ်စ조사ပြီးအမျိုးသား9000အလံကိုပြည်သူတရေလုံးနဲ့တိုက်ပွဲဝင်ဖို့ရည်ရွယ်ချက်နဲ့ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားများအဖွဲ့ချုပ်ဘာဂတကို1936ခုနှစ်မေလ၈ရက်နေ့မှာဖွဲ့စည်းခဲ့တာဖြစ်ပါတယ်။ရှေလိုင်လုံးအရေးတော်ပုံအပြီးမှာစစ်အုပ်စုရဲ့တွေးခွဲတက်ရှုမှုတွေကြောင့်ပြန်ကျဲနေတဲ့ကျောင်းသားအင်အားစုများကိုဘာဂတများအဖွဲ့ချုပ်အလံအောက်မှာတစုတည်းရဲ့ရှိနေခြင်းနဲ့ရည်ရွယ်ချက်နဲ့83နှစ်ပြည့်အခမ်းအနားကိုပြုလုပ်တာဖြစ်ကြောင်းကိုစရာခုလိုပြောကြခဲ့ပါတယ်။ဟုတ်ကျွန်တော်လက်ရှိကျွန်တော်တို့ဘာသာအဖွဲ့အစည်းအကြောင်းတွေကိုကျွန်တော်ဘုံလွန်ကော်မတီအားကိုကျွန်တော်တို့လက်ရှိကျွန်တော်ယုံကြည်တာဟိုတမကတွေတန်ကျဲနေတယ်ပေါ့နော်တစုတစည်းတွေမရှိဘူးအဲတန်ကျဲနေတယ်တမကတွေကိုကျွန်တော်တို့တန်ပြီးတော့စုစုစည်းစည်းနဲ့အဖွဲ့ချုပ်တခုတွေအောက်မှာတန်ပြီးစုစုစည်းစည်းနဲ့ကျွန်တော်တို့တန်ပြီးတော့လောက်ကဲ့စည်းစည်းတယ်အဲနောက်ပြီးတော့နောက်တစ်ချက်ကကြတော့ကျွန်တော်တို့လက်ရှိအခြေအနေကကျွန်တော်တို့ဒီနိုင်ငံရဲ့အခြေအနေရောဒီဘက်ကျွန်တော်တို့ဟိုကျောင်းသားတွေလိုအပ်ချက်အရာကိုကျွန်တော်တို့ဘာသာစာအဖွဲ့ချုပ်ရဲ့ညီနိုင်ငံကိုကျွန်တော်တို့လုတ်သိနေလို့ထင်တယ်လက်ရှိကျောင်းသားတမကများအနေနဲ့စစ်အာဏာရှင်အဆက်ဆက်တရားဝင်ရက်တီဝင်မရှိပေမဲ့လုတ်ပိုင်ဝင်အခြေအနေတရအနေနဲ့ရှိနေပြီဖြစ်ပါတယ်လုတ်ပိုင်ဝင်အခြေအနေပေါ်မှာတစုတစည်းတဲ့အဖြစ်ရက်တီနိုင်တဲ့ကျောင်းသားတို့ညီလာခံတရအမြန်ဆုံးပေါ်ပေါက်ဖို့စ조사ဆောင်ရွက်လျက်ရှိပါတယ်အဓိကဆိုလို့ရှိရင်အမျိုးသားရေးဒီမိုကရေစီရေးငြိမ်းချမ်းရေးဒီမိုကရေစီပညာရေးကျောင်းသားတို့အခွင့်အရေးကာကွယ်ရေးဖြစ်ပါတယ်အဲ့တော့အမျိုးသားရေးကိုထပ်ပြီးဆင့်ပြီးပြောမယ်ဆိုလို့ရှိရင်တော့နေကျဲစံချင်ရေးခက်ကမျိုးသားလွတ်မြောက်ရေးနေကျဲစံချင်ရေးဖြစ်ပါတယ်ဒီနောက်ပိုင်းမှာတော့စစ်အာဏာရှင်စနစ်ဆန့်ကျင်ရေးဖြစ်ပါတယ်ခဏအချိန်နေဆိုလို့ရှိရင်တော့ကျွန်တော်မြင်တာတော့စစ်အာဏာရှင်စနစ်ဆန့်ကျင်ရေးနဲ့ဒီမိုကရက်တစ်ဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးဆိုတဲ့ဥစ္စာမျိုးသားရေးတာဝန်လို့ကျွန်တော်မြင်ပါတယ်84 85 86ကျောင်းသားမျိုးဆက်များကဘာခတာတကတာအထက်ညီမကြီးအောက်ညီမကြီးကျောင်းသားတမကညာပူပေါင်းပြီးကျောင်းသားတို့ညီညွတ်ရေးတပ်ပေါင်းစုဖွဲ့စည်းဖို့အရေးကြီးနေတဲ့အချိန်ကာလတစ်ခုဖြစ်တဲ့အတွက်မပြီးဆုံးသေးတဲ့ဒီမိုကရေစီညံ့ညံ့ရေးအမျိုးသားပေါင်းစုပြည်သူများတွေးစီညီညွတ်ရေးဖက်ဒရယ်ဒီမိုကရေစီပြည်အောင်စုတည်ထောင်ရေးအတွက်စီးတုံးညီညွတ်မှုနဲ့တိုက်ပွဲဝင်သွားဖို့လိုအပ်ကြောင်းအကြံပြုခဲ့ပါတယ်